ဒီကနေ့ကတော့ကျွန်တော်တို့ပက်ဒရိုဂျာနယ်နဲ့ဒီနိုင်သားနိုင်ငံရေးတိုင်းသားနိုင်ငံရေးရဲ့ပြည်ပခန့်နယ်ငင်းချမ်းရေးဆိုင်ရာပိဆိုင်ရတွေကိုလေ့လာနေသူပေါ့နော်သူတွေဒီဆရာဆိုင်းထွန်းအောင်တွေနဲ့ကျွန်တော်တို့ဒီဒေသန္တရဆိုင်ရာစီမံအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့လေ့လာသုံးသပ်ထားတဲ့စာတမ်းတွေကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေဆွေးနွေးပြီးတော့အင်တာဗျူးသားကြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ပေါ့နော်ဒေသန္တရစီမံအုပ်ချုပ်ရေးဆိုင်ရာသုတေသနစာတမ်းကိုပေါ့နော်ဆရာဘလိုရွယ်ချက်နဲ့စပြီးတော့လုပ်ဖြစ်တယ်ဆိုတာပြောပြပေးပါအောင်ဆရာရှင်အဓိကတော့ဗျာဒီဟိုပေါ့ကျွန်တော်ကတော့အစိုးပိုင်းကတည်းကဒီလူမျိုးစုဒေတာတွေတိုင်းရင်းသားဒေတာတွေကနိုင်ငံရေးတွေဥပမာပြည်ပခဖြစ်စီအားမို့သူရဲ့ဟိုပြည်စင်မှုတွေဒါမျိုးတွေကိုကျွန်တော်အဓိကထားပြီးလေ့လာဖြစ်တော့နောက်တစ်ခုဆက်ဒရယ်နဲ့ပတ်သက်လို့တော့ပထမဆုံးကျွန်တော်ရဲ့ဟိုပေါ့ပွဲဥပဒေစာတမ်းကဒီအမျိုးသားလွတ်တော်တို့ဒီစီမိတ်တို့အပဟောစတာဒီလောက်တာပေါ့နော်ဒီအချက်လွတ်တော်နဲ့ပတ်သက်ပြီးလေ့လာတယ်အဲ့တော့ဟိုအချိန်တွေကဘယ်လိုပေးလာလဲဆိုတော့ဒီတီတောင်မြို့ Institute တို့နော်ဟိုယူရိုဘာမာ Office တို့ကနေပတ်ပေါ်မှုနဲ့ဟိုဒီ project လေးတစ်ခုလုပ်ကြရင်ကောင်းမလားနော်သူတို့ကလည်းဟိုဒီလိုကာလလေးတွေမှာဟိုသူတို့ဇုံးတွေပါတယ်ကတော့ဒီဟိုမိုဘိုင်းပုံစံနဲ့ဟိုပြန်ရပ်တည်ရတာရှိပြီပဲပြည်ထောင်စုနဲ့မာဘပပြည့်နောက်တစ်ခုကလက်ရှိတည်ရှိနေတဲ့စနစ်ပဲဖြစ်ဖြစ်ပေါ့နောက်နာကတော့ပဲဖြစ်ဖြစ်ဒါဟိုဟိုပေါ့လေမပုတ်မတိုးပဲနဲ့ပေါ့ကျွန်တော်တို့ဘယ်လိုပြောမလဲဆိုဒီ research ကအများကြီးပြန်ပြီးလေ့လာလို့ရမယ်ဒါမှမဟုတ်တယောက်တစ်ယောက် sharing လုပ်လို့ရနိုင်မယ် knowledge sharing လုပ်လို့ရမယ်ဟို topic လေးတစ်ခုလည်းဖြစ်တယ်နောက်တစ်ခုကတော့ကျွန်တော်အနေနဲ့ကလည်းဒီသူတို့ရဲ့ကမ်းလှမ်းမှုပေါ်မှာဟိုစိတ်လက်စိတ်ဝင်စားတယ်နော်ဟိုကျွန်တော်တို့ဟိုဘာဖြစ်လို့စိတ်ဝင်စားလဲဆိုတော့ကျွန်တော်တို့ဟိုဒီမိုကရေစီစနစ်ပဲတော့ကော်ဖက်ဒရယ်စနစ်ပဲတော့ပါမှာเนาะလူတွေကဟိုဒီတနိုင်ငံမှာဒီလိုစနစ်ဖြစ်နေလို့ဒီဟာနဲ့ဖြစ်တော့မှာမဟုတ်ဘူးဒါပေမဲ့သူ့ community တွေကရဲ့အလေးအထားအောင်အောက်ခြေမှာဘယ်လိုဟိုဖြစ်ထိုးနေလဲပေါ့เนาะအဲ့ဒီဟာကိုလေ့လာကြည့်ပါလေပါနောက်တစ်ချက်ကတော့သူကဒီဖက်ဒရယ်စနစ်လို့ပြောရင်ဒီအခြေခံအကျဆုံးကဒီစတိုင်ယာ government ခေါ်တာပေါ့เนาะဒါတရားလားအစိုးရလို့ခေါ်တဲ့ဒီ data node level အစိုးရတွေကဒါအခြေခံအကျဆုံးအစ်စ်လို့ပြောလို့ရတယ်เนาะလူတွေတော့မော်ဆောင်မှုတွေပဲဖြစ်ဖြစ်ဟိုတရားဥပဒေစိုးမိုးရေးအတွက်ဒီဟိုလုံခြုံရေးကိစ္စတွေပဲဖြစ်ဖြစ်ပေါ့လေဟိုအလင်းမြန်တော့လူတွေရဲ့လက်တကားပေါ်မှာရှိနေတာဟိုပေါ့ data node အစိုးရတွေဖြစ်တယ်เนาะအဲ့တော့ဒီဟာလည်းမရှိရတဲ့လေဥပမာဒီမိုကရေစီထူထောင်တာတို့ဒီ software submit ထူထောင်တာတို့ဟာဒီတော်တော်မမဖြစ်ဖို့ဒီ functioning ဖြစ်ဖို့မလွယ်ဘူးပေါ့။အဲ့တော့ဟိုအဲ့ဒါကြောင့်ပဲဟိုဘာပြောတော့ဒါအရေးပါပေါ့နော်။ကျွန်တော်နေတယ်လည်းအဲ့လိုခံစားမိတယ်ဆိုတော့သူတို့ねဟိုတိုင်ပင်ပြီးလုံဖြစ်တာပေါ့။အဓိကကတော့ဟိုပြီးခဲ့တဲ့ဆယ်နှစ်အတွင်းမှာရှင်းသုံးတဲ့ဟိုပေါ့ဟိုဒီ2008အချိန်ကဥပဒေပေါ်မူတည်ပြီးရှိနေတဲ့ဆယ်နှစ်တွေပါတယ်။နောက်တစ်ခုကတော့ဒီ informal ခေါ်တာပေါ့နော်။လို့တဘောတရှိနေတဲ့စနစ်တွေကိုအဓိကအဲ့အပိုင်းနှစ်ပိုင်းကိုလေ့လာဖြစ်ခဲ့တာပေါ့နော်6လောက်လောက်ကိုကျွန်တော်တို့ဒီမြန်မာနိုင်ငံမှာပေါ့နော် local government ဆိုပြီးတော့ပြောနေတယ်ဒေသန္တရအစိုးရတို့မော်ဒေသန္တရစီမံအုပ်ချုပ်ရေးစနစ်ကစိမ့်တယ်လို့လည်းပြောလို့ရတယ်တစ်ချိန်တည်းမှာတော့ကြားခုနားဝါရှယ်လို့လည်းပြောလို့ရတယ်ပေါ့နော်ဆိုတော့ local government နဲ့ပတ်သက်ပြီးတော့ဘယ်လိုအဓိပ္ပာယ်ရှိလဲဆရာအစရနေနဲ့ဒေချာလေးပြောပြပေးလို့ရှင်းပြပေးလို့ရမလားပေါ့နော်ဘလိုနိုင်ငံရေးစနစ်တွေမှာဆိုရင်တော့ဒေသနာအစိုးရပိုးရတွေ့ရတတ်တယ်ဘလိုစနစ်တွေမှာဆိုရင်တော့ရှိရင်လည်းဟိုအလုံးမဖြစ်ဘူး function မလဲဘူးဆိုတော့နေရာတွေမှာရောရှိတာပေါ့ business နဲ့တွဲပြီးတော့မထွက်ဘူးလေဆိုတာရောပြပြလို့ရမှာဆရာအဲ့တော့ပြောရရင်တော့တကယ်တော့ဥမာ local government လို့ပဲပြောပါတော့ဟိုပေါ့ဒီဒေသနာအစိုးရလို့ပဲပြောဒေသနာစီမံအုပ်ချုပ်ပုံပေါ့နော် local governance လို့ပဲပြောဟိုရုပ်တရက်ချင်းစိမ့်လို့ပြောပေမဲ့ဥပမာပြည်အနေနဲ့ဆိုရင်တော့မစိမ့်ဘူးပါနော်မစိမ့်ဘူးပါဘာကြောင့်လဲဆိုရင်ဥမာဟို local government လို့ဒီတန်ဘာအစိုးရလို့ပြောလိုက်ဥမာ municipal လို့အုပ်ချုပ်ရေးတွေပါတယ်ဟိုရက်လွာအုပ်ချုပ်ရေးလို့ဟာမျိုးတွေပါမယ်ဟိုကိုယ်ပိုင်အုပ်ချုပ်ရေးလို့ဒေတာမျိုးတွေပါတယ်ဆိုတော့အဲ့တော့ပြန်ကြည့်ရင်တော့သမိုင်းပါဗျာမြန်မာပြည်မှာဟိုတီဘောမဲပါတော့မမူခင်ကလေးကဟို1888လောက်ကလေးပထမဆုံးကြည့်ဒီ municipal ရွေးကောက်ပွဲလို့ဟာဆိုတဲ့တွေ့ရတယ်အဲ့တော့ဟို municipal ရွေးကောက်ပွဲက
1988လောက်ကလေးကစတယ်နောက်တစ်ခုကဒီမြန်မာပြည်မှာဒီကိုဒေသန္တရကိုပိုင်ပုတ်ချုပ်ရေးသမိုင်းကိုပြန်လေ့လာကြည့်သူကဟို local government ကိုလေ့လာကြည့်ရင်သူကဟိုအရင်ခေတ်ကထုတ်ခဲ့တဲ့စာအုပ်တွေမှာပဲကြည့်တွေ့ရတာတော့ဟိုသူကဒီဒေသန္တရအုပ်ချုပ်ရေးစပုံရူဝါဆိုတဲ့ဟာမျိုးတွေဒါမျိုးကျွေးကြော်တာနေတဲ့ကိုရေးတာတွေ့ရတာပုံရူတို့ကကျွန်တော်တို့ငယ်တော့ကသမိုင်းစာအုပ်တွေထဲမှာတင်ဘူးတာပဲဟို GCB ရင်းတခြားကွဲတော့ home rule ယူမှာလားဟို home rule လို့ခေါ်တဲ့ကိုယ်ပိုင်အုပ်ချုပ်ရေးယူမှာမို့လို့လားဒါမှမဟုတ်ရင်ဟိုဝါခါယာခီဆိုတဲ့အုပ်ချုပ်ရေးစနစ်ကိုယူမှာမို့လို့လားဒီမှာအဲ့တော့ဗျာဆိုလို့ရတော့ဟိုအတွင်းတစ်တိုင်းဟိုအနစ်ကာလအရဘာရှိတယ်ဆိုတော့မသိပြီမဲ့ကျွန်တော်တို့ကငယ်ခဲရပါဘူးဟိုမစာဥစာပေတွေရပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီအမည်နာမတွေကဟိုတိတ်မဆိုင်တဲ့ဟာမျိုးကျေပါတော့တကယ်တော့မြန်မာပြည်ကတိတ်ဆိတ်တာပေါ့ဒါပေမဲ့ဆိတ်အောင်လုပ်လိုက်တာကတော့ဟိုကိုရဲ့ကိုမကိုချင်းနဲ့ပြန်ပြီးမှအုပ်ချုပ်တဲ့ကာလတွေမှာဟိုဓာတ်တွေကိုအေးမပါလို့သဘောထားလိုက်တဲ့အတွက်ကြောင့်လို့ဟိုနောက်အပေါ်ကနေ centralize ပို့သွားတဲ့စနစ်ဒီကြောင့်ပဲဖြစ်ပါတယ်အဲ့ဒီဟာတွေအဲ့တော့ပြန်ကြည့်ရတော့ဗျာဒီမှာအင်္ဂလိပ်ချက်မှာ municipal အုပ်ချုပ်ရေးလို့ဟာတွေရှိတယ်ဒေသတော်ကဟိုကိုပိုင်အုပ်ချုပ်ရေးအတွက်သူကအတွင်းဝင်အုပ်ချုပ်ရေးစနစ်နဲ့စပြီးဟိုလုပ်ပေးတဲ့ဟာတွေရှိတယ်ပါလီမန်ခေတ်မှာတော့ပိုရှင်းပါတယ်နော်ပါလီမန်ဒီမိုကရေစီခေတ်မှာတော့ဒီဟိုဒေတာကဒီမိုကရေစီအုပ်ချုပ်ရေးဥပဒေလိုဟာမျိုးတွေကိုပြဌာန်းပြီးမှသူကအုပ်ချုပ်ရေးတွေပါတယ်မျိုးမျိုးဖွဲ့ပြီးမှသူကဒါတော့ဟိုသူအုပ်ချုပ်ရေးပုံမကောင်းမအောင်လုပ်ဟိုချိုးပန်းခဲ့တဲ့ဟာမျိုးတွေလည်းပြရဒါတော့တမိုင်းဆိုင်ရာနောက်ခံအခြေအနေပေါ့နော်နောက်မိကုန်းတစ်ခုကတော့ကျွန်တော်သင်တယ်ဘုရင့်ပြမယ်နော်နောက်မိကုန်းတစ်ခုကဟိုသာဟိုဒီမြန်မာ့ခေတ်တွေ့ရတဲ့ဟောင်းပြောတာဟုတ်ကဲ့ဟုတ်မယ်နော်ကဲ့ဆရာဟုတ်အဲမြန်မာ့ခေတ်တွေ့ရတာတော့ခုနကျွန်တော်ပြောလို့ဟိုနှစ်ပိုင်းပေါ့နော်ကျွန်တော်လေ့လာခဲ့တာလည်းတော့ချဲ့တယ်နှစ်ပိုင်းလို့ကတော့ဥမာတရားဝင်ဟိုသိရှိနေတဲ့ဒီစီဘင်တို့ရက်ချေအုပ်ချုပ်ရေးစနစ်တို့ဟိုကိုပိုင်အုပ်ချုပ်ရေးဒေတာတို့နည်းနည်းထရေအုပ်ရဲ့တည်ရှိမှုတို့အဲ့ဒီဟာတော့ဒါဟို2008ခြေခံဥပဒေမူပေါင်းရတည်ရှိနေတဲ့စနစ်တရားတစ်ခုဖြစ်တယ်နောက်တစ်ခုကတော့ဟိုအရက်ထဲမှာဒါကိုပေါ့ကိုနီကိုဟန်နဲ့ပဲဘလို့ပဲဟိုမှာဖြစ်ဖြစ်ဟိုမှာရေမီလက်ဆက်ဝန်ဆောင်မှုတွေပေးနေတာဟိုပညာရေးဝန်ဆောင်မှုတွေပေးနေတာအမျိုးတွေကပုံမှန်ဆုံးနေရှိရ governance ပုံမှားကောင်းအောင်မဖြစ်ဖြစ်ဒီပြိပခတ်ဖြစ်ရှိရဖြစ်ဖြစ်ဒါမှမဟုတ်ပြောင်းပြီးစုမူရရဖြစ်ဖြစ်ကိုပေါ့ကိုဥပဒေစုမူရရဖြစ်ကိုပေါ့ပို့ထူပို့တာလုပ်နေတဲ့စနစ်ဒီပေါ့နော်အဲ့ဒါတွေကတော့ဟိုကျွန်တော်တို့အလွတ်တဘောအနေနဲ့တတ်မှတ်ပါတယ်အဲ့ဒါတော့ဥပမာဘာသာရေးကနေလုပ်ပေးနေတဲ့ဝန်ဆောင်မှုလိုဟာမျိုးတွေရှိတယ်ဟိုယမိယဖတွေကနေလုပ်နေတဲ့ဟာတွေရှိတယ်နောက်တစ်ခုကတော့ဓလေ့ထုံတာစနစ်ပေါ့ဗျာပြည်နယ်တွေမှာအများစုတွေ့ရတာတော့ဒီမျိုးစုတွေလိုက်အစင်လာဟိုအုပ်ချုပ်ရေးမှုပုံရွေးတွေ့တာတော့ကိုကြရွာစီမှာကောက်ဝဲမှုတွေလောက်တာတော့ပြိဿပစ္စည်းတွေလောက်နေတာဒီစနစ်မျိုးတွေရှိတယ်နောက်တစ်ခုကတော့ဒီအသေးအဖွဲ့တွေကလောက်တဲ့စနစ်တွေပေါ့နော် CBO ဖြစ်ရင်ဖြစ်မယ် CSO ဖြစ်ရင်ဖြစ်မယ်အဲနောက်သူတို့နဲ့ပြန်ချိတ်ဆက်နေတဲ့ဟာတွေကခုနကစတမာတွေစနစ်တွေဒီပြန်ချိတ်ဆက်နေတာဥပမာ malicious လို့ခေါ်တဲ့ပြည်သူ့အဖွဲ့တွေနဲ့ EAO တွေကနေဒီတတိယလွာထူထောင်ထားတဲ့စနစ်မျိုးတွေဖြစ်ဖြစ်မယ်ပေါ့နော်အဲ့ဒီဟာမျိုးတွေကိုဟိုလေလာထားတာဖြစ်ပါတယ်เนาะအဲ့တော့ဟိုပြချင်းရတော့သူကဟိုရေဘူးရတွေ့ရှိချက်ကိုအချမ်းမျိုးတွောရင်တော့ဟိုမျိုးမျိုးခွဲတော့ဗောနော်ဒီတဲ့ဒီမှာခွဲတဲ့သဘောလေးတွေဥပဒေတော့ရှိပါတယ်ဒါတော့ကျွန်တော်အချင်းပြုံးကျွန်တော်လေလာခဲ့တဲ့အပိုင်းလေးကိုကျွန်တော်ပြောတာပါဗောနော်ဟုတ်ကဲ့ပါဆရာဟုတ်ဆိုတော့လေဆရာတစ်ခုလောက်ဗောနော်ကျွန်တော်တို့ဒီ local government ကိုဆရာခဏပြောမျိုးဘယင်စနစ်ဒါဒီဘောမင်းတို့မင်းတို့လက်ထက်မှာလည်းရှိခဲ့ဘူးလေဆိုတော့ဘယင်စနစ်မှာလည်းအသုံးပြုခဲ့ဘူးတယ်နောက်ပြီးတော့ colony စနစ်အင်္ဂလိပ်လက်ထက်မှာလည်းအသုံးပြုခဲ့ဘူးတယ်ပါလီမန်စနစ်မှာလည်းအသုံးပြုခဲ့ဘူးတယ်ဗောနော်ဒီ2008လိုမျိုးအောက်မှာလည်းအတိုင်းအတာတစ်ခုထိတော့မူပေါင်ရမဟုတ်ပေမဲ့ legally illegally ဗောနော်တရားမဝင်ပုံစံမျိုးစုံနဲ့အသုံးပြုလာရှိတယ်ဗောနော်ဆိုတော့အာဏာရှင်စနစ်မှာရောဒီ local government ကိုအသုံးပြုလို့ရတဲ့အခြေအနေရှိလားအကျိုးရှိလားဗောဆရာအဲ့တော့ခုနကျွန်တော်ပြောတာဒီလိုပါ1888မှာစတယ်ဆိုတာကျွန်တော်တို့ဟိုဗမာပြည်အုပ်ချုပ်တဲ့အထက်မြန်မာပြည်မှာစတာပေါ့နော်စတာကတော့ဒီအောက်မြန်မာပြည်ပေါ့အဲ့ကအင်္ဂလိပ်ကအောက်မြန်မာပြည်ကိုသိမ်းတာတော့ပထမဆုံးဆိုရင်ပေါ့ဗျာဒီတန်တော့ကိုပိုင်အုပ်ချုပ်ရေးအဲ့ဒီအရောင်ဖြစ်ပါတ
အဲမြန်မာပြည်ခက်ကလည်းလုံးလုံးမရှိတာတော့မဟုတ်ဘူးမြန်စနစ်တွေမှာရှိတယ်ဒီမှာကျွန်တော်တို့ခုနကျွန်တော်ပြောလို့ဘာကွာလဲဆိုတော့ကျွန်တော်ဒီ modern state institution ခေါ်တာပေါ့နော်ခက်တဲ့အမျိုးသားနိုင်ငံတော်တွေရဲ့ဟိုမှာ institution အရာကြည့်မယ်ဆိုတော့မအပ်စပ်ဘူးသူကဟိုမှာရွေးတဲ့စနစ်တွေဘာတွေပါတယ်ဥပဒေပြဋ္ဌာန်းကြတိတိပါးရှိတယ်ဗမာပြည်ရဲ့လက်ထက်မှာတော့ဥမာသမထလိုဟာမျိုးတွေရှိတယ်ဗျာမြို့ပေါ်တို့ပိုင်းပေါ်တို့ရွာတကြီးတွေဘာတွေရှိနေအဲသူကဟိုအပေါ်ပဲတစ္ဆာခံနေတာရှိဖြစ်တယ်တာကြီးဟိုလူတို့သဘောဆန္ဒလို့ဘာလို့ဒါမျိုးတွေလဲဟိုဘာတွေဟာမျိုးတွေပုံတော့သူ့ပြောဖို့တော့ခက်တယ်လက်ချက်တမိရနောက်တစ်ခုကကျွန်တော်တခုပြောချင်တာသူကဟို illegal တော့မဟုတ်ပါဘူး informal ပေါ့နော်အလွတ်သဘောတရှိတာဟိုတရားမဝင်လို့တော့မဟုတ်ပါဘူး informal institution တွေဒီချက်ပါလေပေါ့နော်အဲ့တော့ရေပြာပြောရတော့ဗျာကျွန်တော်တို့ဥမာဒေသကဟိုစီမံအုပ်ချုပ်ရေးတို့ဒေသကအစိုးရတို့ကဟိုဖက်ဒရယ်နိုင်ငံတွေမှာလည်းတွေ့ရတယ်နောက်တစ်ခုကတော့ဟိုတပြည်တော် slip တွေမှာလည်းကျွန်တော်တို့တွေ့နိုင်တယ်ဒီတော့ slip တွေမှာလည်းတွေ့နိုင်တယ်ဥမာတရုတ်လိုနိုင်ငံမှာပဲဖြစ်ဖြစ်ဟိုကျွန်တော်တို့ဗြိတိန်လိုနိုင်ငံတို့မှာပဲဖြစ်ဖြစ်အဲ့လိုစနစ်မျိုးတွေလည်းတွေ့ရတယ်ဗြိတိန်လိုနိုင်ငံမျိုးတွေမှာကျတော့ဥမာကျွန်တော်တို့ Shire တို့ဘာလို့လို့ဟာပြီးခေါ်ရခေါ်ပါဘောလေနော်ဟို Shire တို့ဟို County တို့ဒါမျိုးတွေဖြစ်ရင်လည်းဖြစ်မှာနော်ဟို US တို့ဘာလို့မှလည်းရှိပါတယ် County level တွေပါလေရှိကြတာအဲ့တော့တရုတ်လိုနိုင်ငံမျိုးတွေမှာလည်းရှိပါတယ်ဒီတော့မှာပဲနော်တရုတ်လိုနိုင်ငံမျိုးတွေမှာလေဥမာဟိုကိုပိုင်အုပ်ချုပ်ခွင့်ဒေသတို့ကိုပိုင်အုပ်ချုပ်ခွင့်ပြည်နယ်ခွဲတို့နော်နောက်တစ်ခုကဟိုသူ့ရဲ့ကိုပိုင်အုပ်ချုပ်ခွင့်မှာဥမာတရုတ်မှာစိတ်ဝင်စားဖို့ကောင်းတာမြို့နယ်တို့ခြေရွာတို့အဆင့်ကြီးကိုသူခွဲထားပြီဒါနဲ့သူ့ဥပဒေအရတည်ရှိမှုပုံစံတွေကတော့ဟိုဖက်ဒရယ်နိုင်ငံတွေနဲ့ဒီတပြည်တော်နိုင်ငံတွေကတော့ဟိုကွဲပြားတယ်ပေါ့နော်မြန်မာပြည်မှာတော့အစောပိုင်းမှာဒေသကဟိုအုပ်ချုပ်ရေးရအတတော်ကောင်းလာတဲ့ခေတ်ကတော့ပါလီမန်ဖြစ်လို့ပါလီမန်ဒီမိုကရေစီခေတ်မှာအမျိုးတော်ဝင်ရေကောက်ပွဲတွေရှိတယ်မင်းစပယ်တို့ရေသူကမင်းစပယ်ကမြို့တိုင်းတော့သတ်မှတ်သူသူ့ရဲ့အနာရေးရတို့သူ့ရဲ့လုံနိုင်ကြိုင်နိုင်စွာတို့ဟိုခြာပွေနိုင်စွာတို့ကြည့်မှာမင်းစပယ်မယ်မျိုးဟို28ခုတို့30တို့အချိန်နဲ့အချိန်ပို့တိုးပေးတာတို့ဒါမျိုးလေးတွေအင်္ဂလိပ်စနစ်တိုင်းွားတာဟိုကောင်စီစနစ်တွေနဲ့အုပ်ချုပ်တာတို့ဟိုဟိုဒေသတော်ကတွင်းဝင်အုပ်ချုပ်တဲ့စနစ်မှာဟိုဘာမျိုးပေါ့ဟိုတချို့တို့ရဲ့ဒါတွင်းဝင်ရောင်းရနေပုံမှန်ပါဝါယူတဲ့စနစ်ရှိတယ်တချို့ကြတော့ဟိုသူကဟို coordination လို့ခေါ်တဲ့ညီနိုင်ရေးစစ်လောက်ပဲဆိုင်းမှာကျန်တာဟိုရွေးကောက်ခံကောင်စီကနေပို့ပြီးအုပ်ချုပ်တဲ့စနစ်မျိုးတွေအဲဒီဓာရီကတော့ကျတို့58မှာတမိုင်းရချင်း58မှာတခါဟိုအိမ်ဆောင်ဆိုတာတက်တော့တခါအပြောင်းခံရတယ်နောက်60နှစ်နောက်ပိုင်းမှာတော့လုံးလုံးပြောင်းသွားတယ်အဲ့ဒါဆက်မှာလည်းဒီတမတော်တော်တွေပါတဲ့ကောင်စီတွေပါနေတဲ့စံခိုင်ရေးအသင်းတွေနဲ့ပူးတွဲအုပ်ချုပ်တဲ့ဟာတွေစပြီးမှနှစ်နှစ်လောက်ပေါ်လာဟိုဒီရွေးကောက်ခံတွေရှိနေတဲ့အရက်သားတွေရှိနေတဲ့ဟိုအတွင်းဝင်အုပ်ချုပ်ရေးစနစ်ကိုတခြားစနစ်နဲ့စာထိုးဖို့စဉ်းစားတာတို့ပါတော့အိတ်ကလေးကစတင်ဟိုပါတီကောင်စီခင်မှာတော့ပုံစံတစ်မျိုးတော့ဖြစ်တယ်ကောင်စီလိုပုံစံမျိုးဖြစ်မှာခုနပြောလို့ဒီကံကကိုယ်ပိုင်အုပ်ချုပ်ရေးရ criteria နဲ့ကြည့်ရင်တော့အပြည့်စုံဘူးပေါ့နော်အဲ့မှာထူခြားတာတစ်ချက်လည်းရှိပါတယ်နော်ကျွန်တော်တို့ပြောရမယ်ဆိုဒီကံကအစိုးရတွေနဲ့ဟိုရေပြီးတော့ပြောရမယ်ဆိုဒါအချင်းချင်းပြောတာပါအများကြီးတော့ကျွန်တော်မပြောတော့ပါဘူးနော်ဒီကံကအစိုးရဥမာဟို local government ဆိုတာရှိတယ် local sub government ဆိုတာကျွန်တော်ဒီတုတေသနဟိုလုပ်တဲ့ချိန်မှာအဲ့ဒီအရာလေးကိုဘာဖြစ်လို့အနေငယ်ဟဲဆောင်ပေးပြီးပြောရလဲတော့သူအခြေခံမူတွေကွာတာတောင်းလဲဖြစ်ပါတယ်နော်ဒီတန်ကဥပမာ local sub government လို့ခေါ်တဲ့ဟိုဒီတန်ကကိုယ်ပိုင်ဆိုးရမှာကြတော့ဗျာသူကဘဟုကနေအာဏာလွှဲပြောင်းပေးမှုတွေ devolution ခေါ်တာပါနော်သူက PPP ပြင်ရှိတယ်ဟို subsidiary ဒီလို့ခေါ်တဲ့ဟိုသူကတိတိပပပေးထားတဲ့လုပ်ပိုင်ခွင့်တွေနဲ့လွှဲပြောင်းပေးထားတာတွေ့ဟိုဖြစ်မှာဒီတန်ကအာမအစိုးရမျိုးတွေကြတော့ဗျာဥမာဟိုအပေါ်တာမီရတဲ့ဟာမျိုးတွေဖြစ်တာခုနအဲ့နှစ်ခုမှဘာကွာလဲဆိုရင်ဥမာဒီဇန်ရောကိုမအစိုးရတွေမှာကြတော့ဟိုဝန်သားခန္ဓာအစသူဒေတာတွေဘန္နာရေးတွက်ပြခန္ဓာတွေဘာတွေဆုံးတော့သူဟိုတိကျတဲ့လုပ်ပိုင်ခွင့်တွေရှိမှာအပေါ်ကနေတအားဆွတ်လို့မရဟိုဟိုအ
တအားကြီးအဖို့လက်တော်ဝန်ခံတာမျိုးပုံပဲလက်ပြီးတော်ဝန်ခံတယ်ဒါနဲ့သူကူထွက်လောက်ရတဲ့ဟာတွေမဖြစ်မနေအပုံဆက်ဆံရတဲ့ဟာမျိုးတွေလည်းရှိပါတယ်ပေါ့နော်အဲ့ဒီမှာဟိုလောက်ပိုင်ခွင့်အရာပေါ်လာတာဖြစ်အဲ့မှာကျွန်တော်ကဘာလဲကြည့်လဲဆိုတော့ဒီသူ့စိတ်ပနာကိုလောက်တဲ့ချိန်မှာအဲ့ local self government လို့ခေါ်တဲ့ဟိုဒေသတော်ကိုပိုင်စိုးရညင်းလန်တဲ့ကျွန်တော်ပြန်ကြည့်တာပေါ့နော်ဟိုဒီဘက်မှာရှိနေတဲ့ဟာတို့တခြားနိုင်ငံတကာ perspective လေးတွေလည်းနည်းနည်းလေးလာ